တယ်ပေးစားကြမင်းထွန်းနဲ့ပေးစားလေမင်းထွန်းနဲ့ပေးစားအဲ့ပေါ့သူ့ကြောင့်လည်းရေးကြမြရတယ်ပါမှာပေါ့ချို့ဆို activity ဆိုချို့ဆို comment တွေမှာဆဲတာတွေပါရှိရအောင်เนาะဒါပေမဲ့ဆိုတော့ဘာမှဖြစ်ပါဘူးအေးဆေးပါပဲအဓိကဘယ်သူမှမေတ္တာမဖြစ်ပါဘူးဟုတ်လားဒါကတော့ရေးဆက်ရှိလို့ဟိုဘာမှတော့ချစ်ကြရပါဘောเนาะအဲ့လိုမျိုးအတန်းတော့ချစ်ကြရတယ်အခုရေးဆက်ကုန်သွားရပါเนาะအဲ့လိုမျိုးပဲပြောရမှာပေါ့အေးဆေးဆေးပါပဲဒါ dialogue လွတ်ချက်ထားအေးဆေးဆေးပါပဲတောက်ထဲပဲနေခြင်းနဲ့นกัวปုံมาเลยเปียวๆนี่ตัดเลยยังแฟนนี่ขึ้นเลยวะเนาะไอ้เหล่านี้อ้าวนี่นี่เนี่ยอ้าวนี่นี่ตั้วได้เปียวเลยล่ะไอ้เหล่านี้วะเนาะอ้าวนี่ชื่อมาสมมุติณีตัดๆเลยซอเลยไอ้แฟนนี่คู่แฟนนี่ขึ้นนี่แล้วเอซิบาเว้ยไอ้เหล่านี้ชื่อบาถ้าจ้ะเราด่ากูบล็อกไปเนี่ยกูเต็มบ้าขันละชื่ออ่ะบ่ไอ้จ้ะมึงชอบเปียวไม่ชินเหรอจ้ะမရှိဘူးချင်းတော့ပတ်သက်ပြီးပြောလို့ရှင်းတာ။ရှင်းလည်းမရှိဘူး။ဘာဖြစ်လို့တော့မဟုတ်လို့မရှင်းတာပါနော်။ဟုတ်ရင်တော့ဒါဒီလိုဘာဖြစ်တယ်မျိုးအဲ့လိုမျိုးပြောမှာပါနော်။အဲ့လိုမျိုးမဟုတ်ဘူးဆိုတော့တရားမထားတော့အကုန်လုံးသိနေရပဲမသိရလို့ဒါပြောပါစေပေါ့။ချို့ဆို activity ဆိုချို့ဆို comment တွေမှာဆဲတာတွေပါရှိရပါနော်။ဒါပေမဲ့ဆိုတော့ဘာမှဖြစ်ပါဘူး။အေးဆေးပါပဲ။အဓိကဘယ်သူမှမမြတ်တာမဖြစ်ပါဘူးခါ။ဒါကတော့ရေဆက်ရှိလို့ဟိုဘာမှတော့ချစ်ကြရပါဘောเนาะအဲ့လိုမျိုးအတန်းတော့ချစ်ကြရတယ်အခုရေဆက်ကုံသွားရပါဘောเนาะအဲ့လိုမျိုးပဲပြောရမှာပေါ့ကုံသွားတန်းတော့ကွဲကွာသွားကြရတယ်ဒါပေမဲ့အဲ့လိုမျိုးဟိုအကုန်လုံးသူ့လည်းချစ်ပေးကိုယ်လည်းချစ်အခုချိန်ကြီးချစ်ပေးရအတွက်ကျေးဇူးများတင်ပါတယ်ဘောကျွန်တော်လည်းချစ်တော့တော်တော်လေးတော့ဒါချစ်ပေးရပါဆိုဟုတ်တယ်ပေးစားကြမင်းထွန်းနဲ့ပေးစားရလေမင်းထွန်းနဲ့ပေးစားအဲ့ပေါ့သူ့ကြောင့်လည်းရေးကြမြရတယ်ပါမှာပေါ့တကယ်လို့ပေးစားခဲ့ဟုတ်တယ်အတငယ်ချင်းနဲ့ပေးစားခင်ရတာအဲ့ဒါတခါကျသူနဲ့တွေ့ရင်လည်းတငယ်ချင်းနဲ့ငါလို့ပေးစားနေကြရဲ့ကြည့်ပါဦးအဲ့လိုထိုင်ခွင်နေကြ comment ကြီးပြောလေအဲ့လိုမျိုးဟုတ်သူက friend ချင်းကြတော့ friendship ကကြတော့သူနဲ့ကြတော့ဆိုတော့6နှစ်9နှစ်လောက်ရှိပေါ့နော်ဟိုဟာအရန်ခင်ကြရဲ့တောင်ပြောက်အရန်ဟိုဟာ close ဖြစ်တယ်ပေါ့နော်ဟိုသူကြောင့်လည်းကိုတည်းကိုကြောင့်သူတည်းအဲ့လောက်တည်းနှိုင်းနှိုင်းချွတ်ချွတ်တည်းရဲ့တငယ်ချင်းနေပေါ့နော်ဟုတ်အေးစစ်စစ်ပါပဲဒါ dialogue လွတ်ချက်ထားအေးစစ်စစ်ပါပဲတောက်ထဲပဲနေချင်းနေမကူသေးဘူးမကူသေးအေးစစ်သေးလေးနဲ့နေဦးမယ်ပေါ့နော်အဲမကူပြူဆိုတော့မကူပြတဲ့ရလဲစိတ်လဲရိုင်းတယောက်ဆောင်တဲ့ဘက်ကိုမရောက်သေးဘူးပေါ့နော်ကိုစိတ်ရမ်းပါမှာတယောက်ဆောင်ဘက်ကိုကူးတာပို့ပြီးအစင်ပြဆော်လေးဟုတ်ဒီအန်လေးပဲ show လေးရှောက်ဖြစ်မယ်အဲ music video ရိုင်းရိုင်းဖြစ်မယ်အဲ့လိုမျိုးကျန်ကျန်လေးရိုင်းပေးဖြစ်မယ်ပေါ့နော်ဟုတ်တယောက်ဆောင်ကြတော့ကူတယ်ဘာရောက်ဝါရီများနေတော့တယ်လို့အဓိကမေးမယ်ပုံမှန်အစကားပြောအရင်မိတက်တဲ့အချင်းရှိရဆိုတော့လေအဲ့လိုမျိုးထိုင်လို့အရင်ဟိုဟိုဖြစ်နိုင်ဘူးဒါပေမဲ့စိတ်နှင်းတော်နဲ့အဲ့လိုမျိုးရိုက်ထားတာတစ်ခုရှိရပေါ့နော်ဆက်တာမယ်ဆိုထပ်ဖို့ရှိရဲအဲ့ဒါတော့ကျိုးစားရိုက်ထားသေးပါဟုတ်ဆလန်တူစလန်တူလေးရိုက်ထားဟုတ်အဲ့ဒါတိုင်လို့ပြောရတာပြောရပေါ့ဒါပေမဲ့ပြောပြောနေတော့ဟိုအဆင်ပြေပါတယ်ပြော့ပါတယ်MVP ရတော့ဆင်ပြေမှာစကားမပြောရအောင်အဆင်ပြေတယ်မျက်စိပြူရရဆင်ပြေဒါပေမဲ့ညစ်ပြူဟိုတော့ you must know ဆိုလဲ dialogue တွေပါတာပေါ့เนาะအဲ့တော့ဆိုလဲအဆင်ပြေပါတယ်ပေါ့တော့ပေါ့ပါအဲ့ dialogue တွေอ่ะဟုတ်အဒါတော့ဟိုပြန်ဆန်းတော့အများရှိပေါ့เนาะဟိုပွဲမှာလဲနာမည်ကြီးဝင်ပြိုင်တဲ့နှစ်တိုင်းတော့ပါတာပေါ့เนาะအဲ့လိုမျိုးဆိုတော့ဒါတော့နာမည်ကြီးပါလာတဲ့ရပေါ့เนาะနာမည်ကြီးရဲ့သူ့ fan နဲ့သူ့ fan ဆိုတော့ရှိရပေါ့เนาะဒါသူ့ fan ဟိုဒီသူရပါရင် fan တွေကဟိုဘက် fan တွေကဒီဘက်တော့အဲ့လိုမျိုးတိုက်ခိုက်နေရှိကြပါဘောเนาะသူ fan ချင်းဖြစ်တာပါဒီလိုမျိုးဒီကို miss အချင်းချင်းကတော့အေးစေးပါပဲဟုတ်ဟုတ်ကဲ့ပါตัวน่ะ strong ဖြစ်ပါတယ်အေးစစ်စစ်ပါပဲ तू อ่ะသူကသူလဲဟိုအကောင်လုံး perfect ပြန်သူကသူလုံနေပေါ့เนาะလူတိုင်းမှာတော့ကိုလှန့်ကိုရှိပြီးသားပါပေါ့เนาะအဲ့လိုမျိုးဟိုအရင်ယူဆိုးတယ်တော့အဲ့လိုပြောတာကြတော့အဆင်မပြေဘူးပေါ့เนาะဟုတ်ကဲ့ကိစ္စချက်တော့ဘယ်လိုလဲဟာအရေးကြီးအရှိရဲဆောမဲရရှိတယ်သူတို့တော့ပို့ရှိရရှိရဲပြောလူကောင်အရန်ထွားပြီးတော့လေအရန်ဟို strong ဖြစ်တယ်ပေါ့နော်အဲ့ဒါဆိုအရန်မိုက်တယ်အမလည်းအဲ့အချက်တွေလည်းသူကြည့်ရပေါ့နော်အချစ်ကြည့်ပြီးကြိုက်ပြီးရွေးလိုက်တာနေဒီပါအရက်ကခုနတွေ့တာ strong အကြည့်နဲ့အရန်ရှိရဲမိုက်တယ်ဆိုတော့တော့ပို့ရှိတာပို့ရှိတယ်ဟုတ်တယ်ပြောတော့ထွားတယ်လေထွားတော့လေဟို international မှာကျတော့လုံးဝဟိုပေါ့နော်ဟိုတခြားမယ်နဲ့ဆိုရင်လုံးဝဟိုတန်းနုဖြစ်တာပေါ့နော်ဟုတ်အဲမတ်ရှူလာဝင်းနဲ့ကမန်လီမှာလည်းတစ်ခေါက်ပေါ့နော်အဲစိန်နန်းနဲ့တူတူပဲရှောက်ပေးဘူးတယ်အဲအခုဒါဒုတိယတစ်ခေါက်ပေါ့နော်အဲအခုညတောင်းလို့ရှောက်ပေးဖြစ်တာပါဟုတ်အရင်နန်းဆောင်ရပါပေါ့နော်အဲဒီလိုဒီအနီရောင်ဆိုရင်ဆိုရင် show ဝဲရှောက်ခဲ့သမျှပေါ့နော်အနီရောင်ဆိုတာမိုးဝတ်ဘူးပေါ့နော်ဒီလိုမျိုးပုံစံမျိုးဆိုတော့ဒါအရင်မိုက်သွားတယ်ပေါ့နော်ဝတ်ဆောင်လေးရောအရောင်လေးနဲ့ရောစိန်နန်းတော်ကလက်ဝဲရနေတယ်ဆိုတော့ perfect ဖြစ်သွားတာပေါ့နော်ဟုတ်အဲဆိုမန်ကိုချစ်တဲ့ပရိသတ်တွေအားလုံးကိုအဲဒီနေ့ကနေပြီးတော့ချစ်ချစ်မာတယ်လို့ဆိုမန်လှုပ်ရှားမှုလာကိုချစ်ပေးရတော့ဟုတ်